တက်ကလေးရလိုက်ဆိုမေးစည်းပေးရမှာအရန်ကြောက်လာသူလေအာကိုးတယ်မရှိဘူးအာကိုးတယ်ဒါပဲပေါ့MC ပရိသတ်များအားလုံးပဲမင်္ဂလာပါရှင်MC ပရိသတ်ကြီးရေတရုတ်ဆောင်ထက်တဲ့မဟုတ်ဟာမကြသေးခင်ကကျမ်းမာရေးအတွက်စိတ်ဆစ်မှုခံယူခဲ့ရပြီးစိတ်ဆစ်လိုက်တဲ့အခါလေဘင်းမှာအကျိတ်တွေးရှိခဲ့တဲ့အတွက်စိတ်ပူသွားခဲ့ရတယ်လို့ပြောပါတယ်။ပြီးခဲ့တဲ့9နှစ်လောက်တုန်းကလေဘင်းမှာကျဲဦးလောက်ရှိတဲ့အကျိတ်တွေးခဲ့လို့ဘန်ကောက်မှာသွားရောက်ခွဲစိတ်ခဲ့ရတယ်လို့ပြောလာတဲ့ထက်ထက်ကလက်ရှိဖြစ်ပေါ်နေတဲ့အကျိတ်ကိုနောက်လာရင်းမှာတော့ဘန်ကောက်မှာဆေးပြန်စစ်ဖို့ရှိတယ်လို့ MC ကိုအခုလိုပဲပြောလာပါတယ်။တနည်းအားအယူမှာတော့စစ်တော့ level မှာအကျိတ်နောက်ထပ်ထပ်တွေ့ရဆိုတော့နည်းနည်းတော့စိတ်ပူရဒီရက်ပိုင်းတွင်အကယ်၍ဒီတရက်နှစ်ရက်နားမယ်ဆိုနားပြီးလို့ရှင်တော့ပြန်ပြီးတော့မှဆရာဝန်နဲ့ပြန်ကုသဖို့ရအတွက်အချိန်ပြန်ယူရမှာပေါ့ဟုတ်အဲ့ဒါတော့အရန်ကြီးမားတာဘယ်လိုလဲကြီးမားတယ်ဒီ level မှာအကျိတ်ခွဲရဆိုဘန်ကောက်မှာတော့ခွဲရအကျက်ဥလုံးနီးပါးလောက်ရှိရဲ့သူရဲ့အကျိတ်သူကတော့ဟိုကင်ဆာလည်းမဟုတ်ဘူးပေါ့နော်သူကအဲ့ရဲ့ဟိုသူ့ထဲကအရေးကြီးကိုယူပြီးတော့စံသက်ကြည့်ပြီးသွားရင်ကင်ဆာဖြစ်နိုင်တဲ့ဟာရှိလားဆိုတော့မရှိပါဘူးရိုးရိုးအသားအလုံးပဲပေါ့နော်အဲ့ဒါခါကျတော့အခုဒီမှာနောက်ထပ်တစ်လုံးဟိုတနေ့ကတော့သွားစစ်လိုက်တယ်စိတ်မချလို့ဆိုရင်ဘတ်တို့ဘာလို့တကူလုံးချက်ကတ်သွားလှုပ်လိုက်တာပေါ့အာယုမလေးသွားလှုပ်လိုက်တော့အဲ့လေဘင်းမှအကျိတ်ထွက်တွေ့ရဲ့ထွက်တွေ့ရဲ့ဆိုတော့သူကသူ့ကိုကြည့်လိုက်တဲ့ခါမှာအရေးလဲပါတယ်အသားလုံးလဲပါတယ်ဆိုတော့အဲ့တော့ဆရာဝန်နဲ့ဆက်ပြီးဆွေးနွေးပါဆိုတော့ဒီတရက်နှစ်ရက်အန်းတော့စေကုသမှုခံယူဖို့တော့သွားဆွေးနွေးရပါဘူးဟုတ်ထက်ထက်ကသူမအနေနဲ့ခွဲစိတ်မှုတွေပြုလုပ်ခဲ့ဘူးတဲ့သူမနောက်ထပ်ခွဲစိတ်ကုသရမှာကိုကြောက်တဲ့အတွက်မခွဲစိတ်ပဲတောက်ဆင်းနေပဲကုသမှုခံယူချင်တယ်လို့လည်းဆိုပါတယ်လွန်ခဲ့တဲ့ဆယ်စုနှစ်ကျော်ကာလကလေးကအနုပညာကြီးတွေနဲ့အလူအတန်းတွေပြုလုပ်ရတာပျော်မွေးတဲ့ထက်ထက်ဟာစာသင်ကျောင်းဆောက်လုပ်လူရင်းခဲ့တဲ့အနုပညာရှင်တဦးဖြစ်ပြီးလက်ရှိအချိန်မှလည်း online live series တွေလက်ခံလုပ်ကင်တဲ့အလုပ်ကနေအလူအတန်းတွေပြုလုပ်ရင်းဘဝကိုဖြတ်သန်းနေတာပဲဖြစ်ပါတယ်။ဒါမှဒီခါတော့ထပ်မခွဲတော့ဘူးလို့ခဏခဏခွဲစိတ်မှုတွေတအားယူတော့လေဘယ်လိုပြောရမလဲအခုအသက်ကလည်းရလိုက်ဆိုမေ့စည်းပေးရမှာအရန်ကြောက်လာဟုတ်ဒီခါကျတော့ဘယ်လိုမျိုးလေးရောမှတ်စေးတောက်ပြီးမှပဲကုလို့ရရင်တော့ကုမယ်လို့ပြီးတော့ဘန်ကောက်မှာလည်းတစ်ချက်သွားပြန်စစ်လိုက်မယ်လို့နောက်လာကြဘန်ကောက်သွားပြီးတော့ဒီရာလေးကိုဘယ်လိုလုံးလို့ရလဲပေါ့နော်သေးဝအောင်လုံးလို့ရလားဘယ်လိုတတ်တအောင်လုံးလဲထပ်တော့မကြီးလာကျင်တော့ဘောအဲ့ရဲ့အလုံးကိုတော့ဘာဖြစ်လို့လဲမသိဒီဘက်မှာအကြီးပဲခွဲပြီးပြီးတော့နောက်ထပ်အခုကလည်းမသေးဘူးတဲ့အခုတွေ့တဲ့နောက်တစ်လုံးကလည်းဖြစ်နေတာကိုမသိလို့နေပါဘောနော်အခုမှသေချာလေးဟိုပြန်စစ်ပြီးကြည့်လိုက်တော့ပြန်တွေ့လာဘောဟုတ်အစိုးရတင်စာမော်ကသူမရဲ့သားကြီးမောင်အောင်မော်ဆန်ရဲ့အသက်20နှစ်ပြည့်မွေးနေ့အတွက်ရွှေရပြီးတန်ဃာတော်များအားဝါဆိုတင်ငဲနဲ့နဝကံမဝိထုငွေတို့ကိုဇူလိုင်လ9ရက်နေ့ကစက္ကန့်လှူရန်ခဲ့ပြီးလှူရန်မှုကုသိုလ်ပုံရိပ်တွေကို Facebook လူမှုကွန်ရက်ကနေဝေမျှလာခဲ့ပါတယ်ကုသိုလ်ကောင်းမှုအကြောင်းပြုတောင်းစုပြေပါစေဆိုတဲ့ခေါင်းစဉ်နဲ့တာကြီးမွေးနေ့ဌာနကုသိုလ်ပုံရိပ်တွေကိုဖော်ပြထားတဲ့တင်စာမော်ကကုသိုလ်များစွာအချစ်များစွာနဲ့မိမိသားကြီးလုံခြုံပါစေလို့ဆုတောင်းမြတ်တာစကားကိုလည်းဆိုထားတာဖြစ်ပါတယ်။အသက်20အရွယ်ကိုရောက်ရှိခဲ့ပြီဖြစ်တဲ့တင်စာမော်ရဲ့သားကြီးအတွက်သူမရဲ့အမှုပညာလှုပ်ဖော်ကိုင်မဲ့တွေနဲ့ပရိသတ်တွေကမွေးနေ့ဆုတောင်းစကားတွေကိုလည်းများစွာရေးသားဆုတောင်းခဲ့ကြတာကိုတွေ့ရပြီးမိခင်လိုမျိုးဂီတအမှုပညာကျယ်တပွင့်ဖြစ်လာလိမ့်မလားဆိုတာကိုလည်းစိတ်ဝင်စားနေကြတာကိုတွေ့ရပါတယ်။တင်စာမော်ဟာအလူဒါနကုသိုလ်ရေးနဲ့ပတ်သက်လို့ကွယ်လွန်သူမိခင်ကြီးအတွက်အမြဲလိုလိုရည်စူးလှူဒန်းပေးလေးရှိပြီးတရားဓမ္မစာပေတွေကိုလည်းသူမကိုယ်တိုင်ရောပရိသတ်တွေကိုပါလိုက်နာကျင့်သုံးနိုင်စေဖို့ Facebook လူမှုကွန်ရက်ကနေမျှဝေပေးလျက်ရှိတာကိုလည်းတွေ့ရပါတယ်မော်ရယ်နဲ့တရုတ်ဆောင်ပိုက်တကွန်ကဆရာတော်အရှင်ဆန္ဒသူရိယအားဝါဆိုသင်ခန်းနှင့်တကွာပရိခရာများထည့်ရန်နယံကက်ဘီရိုတို့ကိုဇူလိုင်လ17ရက်နေ့ကစက္ကပ်လှူရန်ခဲ့ပါတယ်။ယခုအချိန်ဟာဝါရင်းကာလအခါသမယဖြစ်တဲ့အတွက်ပူရိမဝါဆိုကြမဲ့တန်ဃာတော်အရှင်သူမြတ်တို့အားစွန်းသင်ခန်းကျောင်းဆေးအစဉ်ပြေစေရန်တက္ကတကမတို့မှလှူရန်ကြရတာဖြစ်ပါတယ်။ပိုက်တကွန်လှူရန်နဲ့အလှူဒါနပုံရိပ်တို့အားအနုမောဒနာပြုကြစေရန်ဆရာတော်က Facebook လူမှုကွန်ရက်ကနေဖော်ပြခဲ့တာဖြစ်ပြီးပိုက်တကွန်ဟာငယ်စဉ်ကတည်းကဘာသာရေးရောအများအကျိုးပါတိတက်လိမ္မာသူဖြစ်တယ်လို့ချီးကျူးစကားကိုလည်းမိန့်ဆိုခဲ့ပါတယ်။
ဘာသာတရားယူသည်ကိုင်းဆိုင်တတ်သူမိဘကျေးဇူးတည်တတ်သူတရိษံလေးတွေကိုချစ်ခင်ကျနာတတ်သူစတဲ့ခုံပုတ်များစွာတွေဟာပရိသတ်တွေကြားမှာတစားတစားပြည့်နှံ့တည်မှုေးခဲ့သူပိုက်တကုံကိုဆရာတော်အရှင်ဆန္ဒသူရိယာကဆုတောင်းမြတ်တာစကားတွေများစွာကိုလည်းရေးသားဆုတောင်းပေးခဲ့ပါတယ်လူရှင်တော်ချစ်ချောဟာခါယုတ်ဂျုံမီအာယုံညောထိခိုက်ဝေဒနာကိုခံစားနေရတဲ့အတွက်ခန္ဓာကိုယ်လှုပ်ရှားသွားလာရမှကောင်းမွန်ခြင်းမရှိတော့တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့သူရဲ့လက်ရှိကျန်းမာရေးအခြေအနေနဲ့ပတ်သက်ပြီး MC ကိုအခုလိုပဲပြောလာပါဗျ။အဲ့တော့အခုကျန်းမာရေးအခြေအနေကတော့မကောင်းပါဘူး။မကောင်းဘူးပထမဆုံးရင်ဆိုင်တာတော့ခါပေါ့။ခါယုတ်မှာဒီခါယုတ်အထဲထဲမှာဟိုဖြစ်တော့အယိုးကျွန်တယ်ပြောနေ။အယိုးကျွန်ပြီးတော့သူကအာယုံကျော်ကိုဖိတာအောင်ရောက်ပြီးတော့ဒီအပေါ်ပိုင်းနေရအမြဲတမ်းမူးနောက်ရီဝင်နေပြီးတော့ဒီအောက်ပိုင်းနေရလမ်းလျှောက်လို့မကောင်းဒီမှာဆိုရင်တခုခုတစိုးကြီးနဲ့ထိုးထားသလိုတင်မခွဲထဲမှာခံရအောက်ပိုင်းကိုဆင်းလာတယ်တင်းတောင့်ပြီးတော့လာတယ်ဒီခြေစလုံးမှာအပိုးအောင်လေးတက်နေသလိုအမြဲတမ်းခံရပြီးရင်ခြေပေါ်ကမှလည်းပဲတခုခုကြီးကတ်နေသလိုပဲဖော်ရုံကြီးတွေတိသားရုံကြီးတွေကတ်သလိုခံပြီးတော့အဲ့လိုဝေဒနာခံတာလမ်းနေနေလျှောက်လို့ဓာတ်တိုင်တိုင်နှစ်တိုင်လုံးဆိုတာနဲ့တားညောင်းပြီးမရတော့ရိုင်းညင်လာတယ်လဲညင်လာတယ်အကျန်ခါးတွေကိုလိန်ပြရတဲ့ခွေခောက်ပြီးတော့ကြောပဲဆန့်လို့တနေရာမှာနားပြီးတော့မှနည်းနည်းပြန်ရှောက်အဲ့လိုလုပ်ရခါးကိုမခွဲစေရင်ခန္ဓာကိုယ်အောက်ပိုင်းတည်သွားနိုင်တယ်လို့ပြောလာတဲ့ချစ်ချောဟာခွဲစိတ်ကုသစရိတ်အတွက်သူ့ပိုင်ဆိုင်တဲ့အိမ်ထဲခြံကိုငွေကျပ်30,000နဲ့ပေါင်ရတော့မယ်လို့လူရှင်တော်ချစ်ချောကရင်ဖွင့်လာပါတယ်ခုကျတော့ဓာကြီးဖြစ်လာပြီဆိုတော့သူ့လည်းအားကိုးစရာမရှိတော့အားကိုးစရာဒါပဲပေါ့ဒီအိမ်ပေါ့ဒီအိမ်နဲ့ဒီခြံလေးကိုလဲလို့ရပါတယ်ဒါတွေကကိုကလည်းမလိုပါဘူးဒီခေတ်မှာဒီအိမ်နဲ့ခြံဆိုတိန်းက400 300 400တော့ရှိမှာပဲဒါပေမဲ့ကိုကမယူပါဘူးတိန်း30 40လောက်နဲ့ထားလိုက်ရင်ဘိုးက26တိန်းဆို30လောက်ထားရတယ်ကွာ30လောက်ပဲကိုနောက်ပိုင်းနားမှာနဲ့ကုမှာတော့30လောက်ထားပါ30လောက်လောက်ထားလိုက်လို့ရှင်တော့ကိုနောက်ပိုင်းအလုပ်ပြန်ကောင်းလို့လုံနိုင်ကြနိုင်ဆိုဒါကပြန်ရှာနိုင်လို့ရတော့အဲ့လိုတွေးရတော့သူရဲ့ကျမ်းမာရေးအခြေအနေနဲ့ပတ်သက်ပြီးနှုတ်စကားဖြင့်တည်မေးအားပေးကြတဲ့မိတ်ဆွေတငယ်ချင်းများနဲ့စေဖို့အတွက်ကူညီပေးတဲ့သူတွေကိုအထူးကျေးဇူးတင်ပါတယ်ဆိုတဲ့ဦးချစ်ချောကအကယ်၍ခွဲစိတ်ကုသဖြစ်တဲ့အခါခွဲစိတ်မှုအောင်မြင်မှုအတွက်ကိုလည်းဆုတောင်းပေးကြပါအောင်လို့ဖွင့်ဟခဲ့ပါတယ်။လက်ရှိချိန်မှာတော့အနုပညာအလုပ်တွေနားနေရပေမဲ့တစ်ချိန်ချိန်မှာတော့ဇာတ်သည်ပင်စင်မြင့်တွေထက်မှပရိသတ်တွေကိုဟာသပြက်လုံးတွေနဲ့ဖျော်ဖြေခြင်းသေးတဲ့ဦးချစ်ချောကသူဖြစ်ခြင်းတဲ့ဆန္ဒတွေအမှန်တကယ်ပြည့်ဝဖို့ကိုလည်းအမြဲဆုတောင်းမိနေတယ်လို့သိရပါတယ်။မြမတန်အစောရောမေတ္တာဆွေကဇူလိုင်လ12ရက်နေ့ဝါဆိုလပြည့်နေ့မှာမိခင်နဲ့အတူဖျားဖူးကုသိုလ်ဝိယုကုသိုလ်ဖျော်ရည်လူရန်ချင်းကုသိုလ်နဲ့မျက်လွတ်ချင်းကုသိုလ်တို့ကိုဝါဆိုလပြည့်နေ့ကုသိုလ်အနေနဲ့ပြုလုပ်ဖြစ်ခဲ့တယ်လို့သူမရဲ့ Facebook လူမှုကွန်ရက်ကနေရေးသားမျှဝေလာခဲ့ပါတယ်မိခင်ရဲ့ဆုံးမပဲ့ပင်မှုတွေနဲ့အတူငင်းစင်ကလေးကလိမ္မာရေးချရှိသူပြီးပြီးမေတ္တာဆွေဟာဘာသာရေးအထိတ်ထန်ဆောင်ရွက်မှုတွေနဲ့အလှူဒါနတွေကိုပြုလုပ်ရင်းဘဝကိုဖြတ်တန်းနေသူဖြစ်ပါတယ်မေတ္တာဆွေဟာပြီးခဲ့တဲ့လကကြောက်ကဲ့ယောဂခန်းစားနေရတဲ့စန္ဒယာဦးတင်ဝင်းလိုင်ထံသို့တသိန်းချက်ဖြင့်သွားရောက်ကြောဖြစ်ခဲ့သလိုဇူလိုင်လ3ရက်နေ့တုန်းကလည်းဓမ္မစီတီကျောင်းတိုင်တန်ခဝါဒကျောင်းဆောင်ကြီးဆောက်လုပ်လှူဒန်းရင်အတွက်9,000ချက်ကိုလှူဒန်းပေးခဲ့တယ်လို့သိရပါတယ်အနုပညာလှူရှားမှုတွေနားနေရတဲ့အခိုက်မှာတော့မေတ္တာဆွေဟာ Facebook လူမှုကွန်ရက်ကနေသူမရဲ့ဖြတ်သန်းမှုဗီဒီယိုဖိုင်လေးတွေကိုဝေမျှရင်းပရိသတ်တွေနဲ့အမြဲထိတွေ့လျက်ရှိတာကိုလည်းတွေ့ရပါတယ်အစောရောရုံမြတ်သူကဂိုရက်ဟတ်ရွှေရောင်နှလုံးသားတရိတ်ဆန်ကဲဆဲရိတ်ကီဟာမတလေးဆန်လေးတွေအတွက်အာဟာရတနက်စာအလှငွေတသိန်းချက်အားဇူလိုင်လ12ရက်နေ့ကလှူရန်ခဲ့တယ်လို့သိရပါတယ်ရုံမြတ်သူဟာလက်ရှိကာလမှာသူမတက်နိုင်တဲ့ဘက်ကနေခက်ခဲနေသူတွေကိုကူညီလှူရန်မှုတွေကိုလည်းမကြာခဏပြုလုပ်ပေးနေတာကိုတွေ့ရပါတယ်တချင်းအေးအေးလေးတွေနဲ့ပရိသတ်ရင်ထဲကိုရောက်ရှိခဲ့တဲ့ရွံ့မြတ်သူဟာပြီးခဲ့တဲ့ရက်ပိုင်းတုန်းကကွက်ချောင်းမို့လို့အမြည်ရတဲ့တချင်းကို music video နဲ့အတူထွက်ရှိခဲ့ပါတယ်။အသေးခွဲတချင်းတွေတည်ဆုံနေပြီမေပျော်စရာကောင်းတဲ့အခြေရေးကိုပိုင်ဆိုင်ထားတဲ့ရွံ့မြတ်သူဟာသူမရဲ့ခင်မွန်ကိုတန်းစင်ဖြိုးနဲ့ပြီးခဲ့တဲ့ February လကလက်ထပ်ထိမ်းရခဲ့တာဖြစ်ပါတယ်။အဆင်ပြေမနေပါဘူး။နစ်လန်းတွေ့ခဲ့ရင်အောက်ဆီဂျင်စတဲ့တချင်းတွေနဲ့ပရိသတ်လက်ခံအားပေးခဲ့တဲ့ရွံ့မြတ်သူဟာသူမရဲ့ပထမဆုံးတကူတော်တရက်ပန်းကိုထွက်ရှိနိုင်မှုအတွက်လည်းပြင်ဆင်နေတယ်လို့သိရပါတယ်။ MC ပရိသတ်များအားလုံးအမြဲတမ်းကျန်းမာပျော်ရွှင်ကြပါစေရှင်။